မင်္ဂလာပါ Army Bow Channel မှာကြိုဆိုပါရစေ။ကျွန်တော်ယနေ့တင်ပြမယ့်အကြောင်းအရာကတော့ကိုဗစ်ကာလမှာ Social Network တို့ရဲ့ပြင် Facebook ရဲ့ပက်ကန်ရှင် Zuckerberg ကိုကြော်ပြီးကမ္ဘာတတိယမြောက်အချမ်းသာဆုံးစီးဝင်လာတဲ့ American စူးတီထွင်သမားအကြောင်းပဲဖြစ်ပါတယ်။ဆက်လက်ရှုစားကြပါခင်ဗျာ။2020ခုနှစ်ဩဂတ်လ31ရက်နေ့အညွန်ကိမြအရယနေ့ကဘာမှာအချမ်းသာဆုံးစီးဝင်သူကတော့ Amazon.com ရဲ့ပဲ့ကန်ရှင် Jeff Bezos ပဲဖြစ်ပါတယ်ဒုတိယမြောက်အချမ်းသာဆုံးကတော့ Microsoft တို့ရဲ့ပဲ့ကန်ရှင် Bill Gates ပဲဖြစ်ပါတယ်ယခင်ကတတိယမြောက်ကဘာအချမ်းသာဆုံးကတော့ Facebook ပူးတွဲတည်ထောင်သူ Mark Zuckerberg ဖြစ်ပေမဲ့ကိုဗစ်ကာလမှာသူ့ကိုအမေရိကန်စူးဦးတီထွင်တဦးကကြော်ပြီးတော့ကမ္ဘာတတိယမြောက်အချမ်းသာဆုံးနေရာကိုရယူနိုင်ခဲ့ပါတယ်။ဟုတ်ကဲ့ပါ။သူကတော့မကြသေးမီကအာကာသတွေကိုပုတ်ကလိကနည်းပညာနဲ့ဒုံးပြန်လွှင့်တင်နိုင်ခဲ့တဲ့ SpaceX နဲ့ Tesla ပျက်စစ်ကားတို့ရဲ့ပိုင်ရှင်ခစ်တဲ့ Iron Man လို့တင်စားခေါ်ကြတဲ့အမေရိကန်စူးဦးတီထွင်သူElon Musk ပဲဖြစ်ပါတယ် Elon Musk ရဲ့ Tesla ကားကုမ္ပဏီဟာ COVID ကာလမှာ share 900ရာခိုင်နှုန်းအထိတိုးမြင့်လာခဲ့ပြီးသူ့ရဲ့အသက်တင်ပိုင်ဆိုင်မှုဟာ American Dollar 89.8 billion အထိတိုးမြင့်လာခဲ့ပြီးစုစုပေါင်း American Dollar 115.4 billion အထိတိုးတက်လာခဲ့ပါတယ်ဒါကလည်းSpaceX နည်းပညာအောင်မြင်ပြီးနောက်ပိုင်း Elon Musk ရဲ့ဒုတိယမြောက်မှတ်တိုင်ဆိုရင်လည်းမမှားပါဘူး။ Zuckerberg ကတော့အသက်တင်ပိုင်ဆိုင်မှု 130.8 billion နဲ့ကမ္ဘာစတုတ္ထအချမ်းသာဆုံးနေရာကိုဆင်းခဲ့ရပြီး Elon Musk ကိုနေရာဖယ်ပေးခဲ့ရပါတယ်။ဒီနေရာမှာစိတ်ဝင်စားစရာကောင်းတာကကမ္ဘာအချမ်းသာဆုံးနေရာကိုယူလာသူတွေဟာနည်းပညာပိုင်းဆိုင်ရာစုဦးတည်ထွင်သူတွေပဲဖြစ်ပါတယ်။ဒါဟာအနာဂတ်မှာလူငယ်တွေဟာဒီပညာအကြံဉာဏ်တစ်ခုနဲ့အတူအောင်မြင်မှုကိုရယူနိုင်ရဆိုတဲ့အချက်တစ်ခုပါပဲမိတ်ဆွေတို့ရောဘယ်လိုယူဆပါလဲမိတ်ဆွေတို့ရဲ့အမြင်လေးတွေကိုမန်းခဲ့ပေးပါလို့ပြောပါရစေဟုတ်ကဲ့ပါကျွန်တော်တို့ရဲ့အစီအစဉ်ကိုနှစ်သက်တယ်ဆိုရင် channel လေးကို subscribe လုပ်ထားပေးဖို့ပြောပါရစေခင်ဗျာမင်္ဂလာရှိသောနှစ်သစ်များကိုပိုင်ဆိုင်နိုင်ကြပါစေကြောင်းဘာမီဘောက်စ်ဝိုင်းဒေါ်သားများမှစုမုံကောင်းတောင်းအပ်ပါခင်ဗျာWave Mile.